ဒီမိုကရေစီနဲ့ဖွံ့ဖြိုးတိုးတက်ရေးအားစုရဲ့ဥက္ကဋ္ဌဒေါက်ခင်အိုမာရဲ့ထင်မြင်ယူဆချက်တုံ့တက်ချက်တွေကိုတွေးဆမြင်တင်ဆက်ပေးထားပါတယ်ရှင် ဟုတ်ကဲ့ကျမတို့ဒီအောင်မြင်လာပါရှင်။မဲမှာတော့အရင်ねဒီ2021ရေကောက်ပဲတော့မှာเนาะပြည်သူလူထုတွေအများကြီးမထည့်ဖို့မဲရုံကိုမသွားဖို့တိုက်တွန်းခဲ့ကြတယ်။အဲ့ဒီလိုတိုက်တွန်းချက်တွေဟာအောင်မြင်ခဲ့တယ်လို့ယူဆပါလား။ဘယ်လိုများသုံးသပ်ပါလဲရှင်။ဟုတ်ကဲ့ကျမတို့ဒီအောင်မြင်လားဆိုတဲ့စာကိုပြောခဲ့ပါတော့เนาะကျမပြန်ပြီးလို့ပြောကျမတို့ကပြည်သူကိုအသိပေးတယ်။ကျမတို့နဲ့အတူတူသဘောထ
bwe bire kalama, yuka bwe kalama, diduwa bwe loja kele shaw, tsumaru bia miro ma, sedang kau yudong ta jike kama, tsumaru ne sana dudu bora dure diduwe ga, meme bire nine, tabei ma bwe loja kele duwe shidalo, meyo mo toa biro ma, ho ko sana ho jepe ta dawo no, yati biro ma, koto biro ma, di ana shinge, yuka bwe lo tabei ma kele duwe le duwe, shidalo shaw, duwe ya le kama, tsumaru wa yong jide du biro ma, di mati ya le yuka bwe lo, สั่นจินตนาการจุจาเลยสรุปว่าจมตุยได้ครับโอเคดีนี่ก็เว้ยไปได้ครั้งจ้ะแล้วโหไม่ตะย้ําหมู่นี่โหไม่ตะมาหมู่นี่อ้ายตุยได้อย่างรู้โหตะเรนนี่แล้วอ้ายถั่วตาเลยแต่ว่าเราเนเน่อ่ะบลูไม่ตะย้ําหมู่นี่ชื่อเลยสรุปแช่เลยดิโหชื่อดล่ะอะล่ะบลูแช่เลยตุยได้เลยอะล่ะเลยเปียๆโอเคจมรู้เตชาซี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 จังเลยจมรู้ดีแช่เลยดิโหสู้ซีพี่แล้วมาเตรียมหมู่เอาถั่วไปอะคือเราเลยไม่จมเราแช่เลยเอาไป ก็เลยดีนี่ก็เว้ยไปได้ขาจ้ะแล้วโหไม่ตะย้ําหมู่นี่โหไม่ตะมาหมู่นี่อ้ายตุยได้อย่างรู้โหตะเรนนี่แล้วอ้ายถั่วดาเลยแล้วว่าเราเนเน่อ่ะบลูไม่ตะย้ําหมู่นี่ชื่อเลยสรุปแช่เลยดิโอเคจมรู้ติชาซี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 จังเลยจมรู้ดีแช่เลยดิโหสู้ซีพี่แล้วมาเตรียมหมู่เอาถั่วไปอะคือเราเลยไม่จมเราแช่เลยเอาไปสรุปจมรู้ติลงนี่ก็บ่มาอะเลคชั่นทรัฟเฟิลสรุปว่ามาดิจมรู้ที่มาเตรียมทางอะไรอ่ะดิโมเครดิตมาดันลงอยู่
ဘယ်နိုင်ငံမှာမှမကြုံဘူးတဲ့မရှိဘူးတဲ့ဟာကိုပေါ့နော်ဆိုတော့ရွေးကောက်ပွဲကော်မရှင်ဟာရွေးကောက်ပွဲကော်မရှင်ကနေခြားထားတဲ့ရွေးကောက်ပွဲဥပဒေဆိုတဲ့ဥစ္စာတွေနဲ့ပေါ့ရွေးကောက်ပွဲကော်မရှင်ဟာလည်းသူ့ရဲ့တာဝန်ကြီးကမတရားမှုမတမာမှုမှန်တယ်များကိုမဖြစ်ရအောင်လို့စောင့်ကြည့်ရမယ်ဆိုတဲ့ဥစ္စာတွေကဒီနေရာမှာတော့သူတို့ကိုယ်တိုင်ကတော့မှအဲ့လိုမတရားမှုတွေကိုရွေးကောက
Panti di tadi bangkala ni, terus ye di mesu esok yang ni ni ada mah, hai lapis ni kat sini. Iwa roh aku pelai di sini, kan? Tadi pelai di sana, aku nadi di kampiu jumpa badiu, pelai di rumah, aku nampun baby rumah, so jadi tu dia lopun ni ada di sana. Tadi lepas baru di sana, cakap ni tu dia lopun. Nampak pun orang tu apa le solution? Esoknya anak, dia tengah salam. Esoknya anak, dia tengah salam musuhnya ni yang mah. Tuh tapi nampak, cuma baru tu dia lagi di. Kita bukan macam ni ni kan? Tiap orang anak main ni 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 kan? Di mana sahaja, terus anak orang tu sangat lalu sahaja, cuma lalu sahaja. So dari kita tu depan orang, cuma tu ya, mana semua. Cuma tu di, ada orang macam dengan kau sendiri yang mati cha, ni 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 lagi dia kah? Macam ni kan? Macam tu macam ni cuma cuma tak tu ya sih. Elah mana semua, biar tu aku cek cek dalam WPP, lah cek dulu cek dulu dalam WPP, terus lalu ada usaha ni mah. Tu depan orang, ni bawa ni apa? Bawa tunggu mana semua, ni na ya cuma cik dia kah? Bawa tu dia semua. Ni bawa ni apa? Biar tu aku
อาจารย์เตียรวมหมู่เอาหลุเอาถ่ายออกซะสรุปปี่ตูก็อผุเนี่ยอเซ็งเนี่ยดีจ้ําจ้ําจ้ําไข่คนอยู่เยล่ะผู้พี่ไข่โยอโหโหโหวิสสมหมู่ตุ่ยอ่ะเนี่ยจริงใส่แท้ออกจ้ะเลยตรุก็ไม่เป้หรอกมารู้ไม่อยากอุสุเลยใส่อติโหอะไรอติอาจารย์เตียอติโหဝင်ตัวอ่ะลงถ่ายได้ဥစ္စာကဒီကာလမှာตรุอ่ะฐานเนี่ยပဲအောင်ပွဲခံသွားတာအဓိကအကြောင်းရဲ့တစ်ခုတော့ကျွန်မတွေ့ပါတယ် ဒီကတော့မှာသူတို့ရှေ့ကြတွေ့ရစီရအဲညဘက်မှာဆိုရင်ရွေမဲမဲကြီးတဲ့ဒါပေမဲ့မနေ့ကြတဲ့ကြာသူတွေမဲနဲ့ရှုံသွားတယ်ဒါမျိုးတွေပေါ့နော်အဲ့ဒါကတော့ပြပြကြီးလိန်နေလို့ပဲပြောလို့ရမယ်ဒါပေမဲ့ဒီအလိန်ခဲတဲ့ကိုတဲ့လောင်းနေတာသူတို့ကိုယ်တိုင်ဘာကြောင့်များမတိုင်နိုင်လို့ယူစားတယ်လဲပေါ့နော်ဟုတ်ကဲ့ကျွန်မ၃ချက်ကြီးကတော့ဟိုလက်တွေ့အချက်အခက်ခဲတခုရှိတာပေါ့နော်အဲ့
so now to a good deal in Mahawa, not a man to do that. The get and swallow the letter, we get. So tell my sister, you got with me, but the university people like this, you know, we eat yaga. But Roma threw my machine and money. Now the way Pamana, the money and did we do it. Nere, Nere, Pamana, Mahawa, you know. So that. ที่ได้ทำมาทั้งหมดไปด้วยกันอุบัติเหตุเจ้าไม่ยากหรอกแม่กูเรียกอ่ะก็เลยเส้นยันเส้นนี้เราไม่ได้ยากหรอกทำไมต้องตัดรถถ่ายอุบัติเหตุใช่ไหมสรุปจะมาด้วยกันอ่ะกูกล่าวมาเมื่อก่อนเว้ยมาไม่ได้ยากไม่ได้ขนาดยาหรอกมาอะไรขนาดยาเลยกูจะเลยปาดีปาดีก็แม่กูเมื่อก่อนเว้ยมาไม่ใช่มาไม่ได้ไหนไม่ได้ไหนเนี่ยแต่ฉันก็พูดไหนเนี่ยจริงเนี่ยอยู่ยากนะเนี่ยสรุปที่ไม่ได้แต่กูชี้จะที่ดูไม่ได้กูอ่ะกูรู้ไม่
ကျွန်တော်တို့ကလည်းဒီလိုပဲဆိုတော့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 ကျွန
ဒီကာလမှာဘလောက်ဝင်မတရားတွေဥတွေခါတာလို့စေသူတို့တင်ပြချက်ကိုဘလောက်ကိုကောင်းတဲ့သူတို့တင်ပြချက်ကြီးကျမတို့ကြားပါတယ်တနည်းအားဖြင့်တင်ပြချက်တွေကဖဲမကြည့်တာဖဲမကြည့်ဘူးအဲ့ဆောင်ရဖဲမကြည့်ဖဲမကြည့်အောင်မှာသူတို့လုပ်ထားတာပဲလက်ရှိမှာမဟုတ်တာဒါပေမဲ့အဲ့လိုမျိုးဥစ္စာကိုအခုလိုအချိန်မှာခုနကရွေးကောက်ွယ်ဝင်ခဲ့တဲ့သူတွေအားလုံးကသူတို့ဖြစ်ကျမတို့အခုဆိုရင်လူတို့ကောင်းတ
Kunaga, Matayare, Amenganari, Matayare, Anti, Ubri, Tamara Joan and Maki. To the Pino, Dika Lama, Tamaru, Kunaga, Tama, Dika Tablas in the Sakaro, Kiduwa. Diki Duga, yes, only Pileare, made it ya, Diki Duri and Meha. Kunaga, Tamaru, Jalate Duriga, Dimeu, through the Chaza, Tawin Shishin, Tawin Shubi would look this one. And I would throw one of my kin this one. ဒီလောက်မှာတော့နေနေအောင်အဲ့တက်တန်းတွေပါရောက်တော့နော်ဘလို့ဒီဘလောက်ထိခိုင်းရမှာလဲခိုင်းအဲ့စက်တန်းတွေကဘလောက်ထိခိုင်းမှာလဲနော်ဟိုဘလောက်တိတိကျကျရှိရဲ့ဆိုတော့အဲ့ဒါပြောပြနိုင်တာရှင်ဟုတ်ကဲ့ပြောနေမှာလေဟိုအကျမ်းမြင့်ပေါ့နော်ကျမတို့ဒီဟိုအခုဒီစက်တန်းကောက်တဲ့ဥစ္စာတွေအကုန်လုံးရှင်ကျမတို့ကဒီပထဝီဒေသရရကောမေယာလိုက်ကောနော်ပြီးွားလို့ရှင်လူလူလူလန်းစားအတီးတီးပြီးွားလို့ရှင
ဒီချက်နဲ့အချက်နဲ့စုစုဆောင်မှုတွေကပြည်သူစီကကျွန်တော်တို့တရားယူထားတဲ့အဲဆစ်ဆေးအဲအဲဒီချက်နဲ့အချက်နဲ့စုစုဆောင်မှုတွေကပြည်သူစီကကျွန်တော်တို့တရားယူထားတာဖြစ်ပါတယ်ဒါတွေလည်းကျွန်တော်တို့ဆွေးနွေးကြတဲ့အစီအစဉ်တွေတင်ဆက်ထားတာဖြစ်တယ်အဲ့ဒီဥစ္စာကိုလည်းကျွန်တော်တို့ဒီနေ့ဒီဝက်ဘ်ဆိုက်ပေါ်မှာတင်ပြတဲ့အပြင်ကိုအချိန်ကြာလို့ရှိနေတဲ့အထူးသဖြင့်တော့ကျွန်တော်အခ
ဒီအရေကောက်ပေါ်မှာဟုတ်ကဲ့ပါဆုံးပါမတရားတဲ့အားကိုဖြစ်သွားတာပေါ်ထုတ်မယ်ဆိုတော့ကျွန်တော်သိရတော့အဲ့လိုမျိုးအားလုံးကဘောနော်ဒီလိုတော့ဆက်စုတည်ဥစ္စာမျိုးမှာအားလုံးကအတူတူကြွဲပြီးတော့မတမမှုဒီအရေကောက်ပေါ်မတရားမှုတွေပေါ်ထုတ်မယ်ဆိုလို့ရှိရင်အစင်းနဲ့သုံးလို့ရအောင်ကျွန်တော်တို့ဒါတွေသိချာတစ်ချက်လည်းဆက်စုတည်ပြီးတော့မသိစီပြီးထားမှာဖြစ်တယ်လို့အစင်းနဲ့ပြတဲ့ခါမှာ
ဒီအနိုင်ရတဲ့တော်တော်ကိုယ်စားလှယ်တွေအနေနဲ့ဘယ်လောက်ထင်ရဲ့ဘယ်လောက်အတိုင်းတာဖြစ်ပေါ့နော်ဒီဘုကစီကိုဖော်ဆောင်ပေးနိုင်တယ်လို့မှမှန်နေမြင်ပါတယ်တို့တွေကတော့ပါလီမန်ထဲရောက်မှာပြောတော့မယ်ဆိုတဲ့အချင်းချင်းမျိုးကိုဖြစ်မှာဥစ္စာတွေကဒီပွဲကြီးအစိတ်ကြီးရဲ့အိမ်မှာပါမှာတယ်ဒါပေမဲ့အခုကာလမှာပိုတော့မှလက်တွေ့ကြကြဆောင်ရွက်ရမယ်အချင်းလက်တွေ့အတိနဲ့လက်တွေ့လုပ
ตะชาทรุเยอะบ้างปะปาดีเนี่ยสุขละโลชิงนี่ใช่ป่ะ80ยาไม่ลงจ่อพี่ก็ตะเพ็ดมานะ35ยาไม่ลงสิตัดยูนิฟอร์มเนี่ยซิบูรีก็เลยปาร์ลิเมนต์มันก็ลงถ่ายลงเนี่ยลงดอเลยมาเนาะลงดอเลยมันก็ลงถ่ายลงเลยสรุปว่าจมารุตะเกเรนพี่ทุกคนซะเปียวไปผู้สรุปว่าอ้าทุ่งกันเนี่ยบ่เนาะดียกออกไปมาวินิชินใจเนี่ย9ก็เลยสรุปว่าเสียยาไม่ลงเสียยาไม่ลงจ่อแล้วก็ตะเกเรนยกออกไปเอ้ยตะเกเรนลงจ่อเลยมาเปียวมั้ยส
ဆုံးဖြတ်ချက်ဆိုတာဒီလိုရတယ်ဆိုတော့ဒီဟာကြီးကိုကျမတို့ရွေးကောက်ပွဲဒီလိုတော့တော်တော်လေးရောက်မှဒါဆရာကနှုတ်တော့ကပြောမယ်ဆိုတာဟာဘယ်လိုမှလက်ပြမချဘူးဒီစားတွေတော့အဲ့တော့ကျမနေတာကအခုနောက်ကအနိုင်ရတော့တဲ့ကိုယ်စားလေးပေါ့။အာဒီမှန်တိတော်တော်ဒီမဆောက်မှာလေအခုကိုတို့တော့မတောင်းချင်ဘူး။ဒီလိုတော့ဘယ်ဟိုကတော့တော်တော်ချင်းဆောက်မှာမလို့ပါဘူး။အခုတော့ဆက်ဒီလိုကတို့မဲပေးလိုက်ပ
ဒီလိုမျိုးကြီးတွေကိုလည်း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 ဒ
เออเราแท้ๆจริงๆอ่ะเนาะกูบ่าวโหลจริงแล้วกูโหลจริงน่ะเอาตีอ่ะแม้ปี้เนี่ยไอ้เราคู่กูได้ลงอ่ะมันไม่เปล่าตัวเลยไอ้นี่ปกติมาจ้ะเนาะคุณน่ะเฉินเนี่ยนึกพูดอ่ะเนาะบ่าวมาเนี่ยบลูต้องตัดมั้ยไอ้อีปกติมาบ่าแม้เปล่าเฉินนี่แหละสิคุณน่ะจมเปล่าตัวเลยตะเกเรนจมเราแกนดูต้องมาเฉินเพชรแกนดูต้องมาจมเราช่วยดีๆปั้วอ่ะจมเราแกนดูต้องมาช่วยเลยสรุปร้องสัตว์สุจีปกติมาตะเกเรนอ่ะโหจมเราสิมาจมเราขา
ဲ့ကာလပဲဖြစ်ဖြစ်ကျမတို့စီမံကောင်းဆောင်ရှိတယ်ဒါပေမဲ့ကျမတို့ကနိုင်ငံတစ်ခုကျမတို့ပြောင်းလဲဖို့လူမှုအဖွဲ့အစည်းတစ်ခုလုံးရဲ့အပြောင်းလဲဒီမိုကရေစီပြောင်းလဲကိုလိုမယ်ဆိုလို့ရှိရင်တော်ဆန်းစုကြည်ပြောသလိုပဲတော်ဆန်းစုကြည်တော်ဆန်းစုကြည်ကိုပဲကျမတို့အားကိုးလို့မရဘူးတော်ဆုကကျမတို့ရှိမှာမမမရထားဘူးဒါပေမဲ့သူနဲ့တူကျမတို့ကကိုယ်တိုင်လက်တွေ့လုပ်ပြလို့ရတယ်ကျမဆိုလို့ရှိရင်လည်းအပြင်မှာအခုလိုမျိုးပေါ့နော်တော်ဆန်းစုပြုတ်လာတဲ့အချိန်ဆိုလို့ရှိရင်ကျမအပြင်မှာရှိနေရတဲ့ဥစ္စာကိုကျမကိုယ်တော်မှအားမရဘူးဖြေလဲမှာပဲကျမရှိတယ်လုံးနိုင်တာမှန်တယ်ဗျအကုန်ဝိုင်းလို့ရှင်တယ်အခုလည်းအပြင်ပြည်လဲကိုပြန်ပြင်မရသေးဘူးမြဲအပြင်ကနေပြီးကျွန်မလုံးနိုင်တာအကုန်ဒီထက်ပိုပြီးလုံးလို့တော်ဆက်စုကြည့်လို့လာတဲ့အချိန်မှာကျွန်မတို့ခံစားချက်ကဒီထက်ပိုပြီးအလုံးလုံးရမယ်ဆိုတဲ့ခံစားချက်ကိုဖြစ်တယ်ဒီလိုမျိုးပဲကျွန်မတို့ပြည်သူတွေအားလုံးကလည်းတော်ဆက်စုကြည့်နေတဲ့သူအတူတူဝိုင်းပြီးတော့မှဒီထက်ပိုပြီးနှစ်ဆသုံးဆပိုပြီးအလုံးလုံးကိုလုံးနေတာလားလို့ကျွန်မမြင်တယ်ဒါမှမဟုတ်ကျွန်မတို့ဖြစ်မှာပါ